တာဖြစ်တဲ့သူကိုအလုတ်သွားနေတဲ့အချိန်မှာအခန်းတစ်ခန်းထဲမှာရောက်ခမနဲ့ရွှေမနဲ့နှစ်ယောက်တည်းအတူတူရှိနေတဲ့အချိန်မှာရောက်ခမကရွှေမဖြစ်တဲ့သူကိုအရက်မူးအောင်တိုက်ပြီးတော့မှမဒိန်ကျစ်မဲ့ဆိုပြီးတော့မှအရက်တွေပီယာတွေစပိုင်တွေတော့ဝယ်ချလာဝယ်လာပြီးတော့မှရွှေမဖြစ်တဲ့သူစပိုင်တိုက်ပြီးတော့မှသူကတော့အရက်တောက်တယ်တောက်ပြီးတော့မှကောင်မလေးမူးလာမလားဆိုပြီးစောက်ပြီးမှကောင်မလေးကလည်းလဲတယ်16နှစ်ဆိုပြီးမှဟန်ပြပဲတောက်ပြီးအရက်တွေတုံပြစ်တာတုံပြီးတော့ကောင်မလေးကမူးမလာတဲ့ခါကျတော့ရောက်ခမဖြစ်တဲ့သူကမူးမူးဆိုအတင်းရောအတမအောင်မဒိန်ကျင့်ဖို့ဆိုပြီးတော့မှကောင်မလေးကိုဆွဲလာရဲလာတွေလှုပ်တယ်လှုပ်တဲ့အချိန်မှာကောင်မလေးကလည်းကြောက်အားလာအားနဲ့ပတ်ဝန်းကျင်ကိုလည်းအော်ခေါ်တယ်ပြီးတော့သူ့အနားမှာရှိတဲ့ကြက်သွန်လေးလှီးတဲ့ဓားလေးကခုံပေါ်မှာတင်ထားတော့အဲ့ဒါကိုမြင်ပြီးကောင်မလေးကလှမ်းဆွဲပြီးတော့မှရောက်ခမဖြစ်တဲ့သူအနားမကအောင်လို့ပေါ့နော်သူလည်းကြောက်လှအားနဲ့ဓာတ်အောင်မှွေပြီးတော့မှအဖေတော့တမိနာမကတ်လာနဲ့ကတ်လာလို့ရှိရင်တမိကဓာတ်နဲ့ထိုးမယ်ပေါ့အဖေကိုထိုးလို့မရတမိကိုတမိတတ်သိပ်ပြစ်မယ်ဆိုပြီးကောင်မလေးကဓာတ်နဲ့အဲ့လိုပေါ့ပြန်ပြီးသူ့ကိုသူကာကွယ်တာပေါ့ပြီးတော့ပါဇက်ကလည်းပတ်ဝန်းကျင်အော်ခေါင်းနဲ့လက်ထပ်ဖက်ကကြတော့တကားပေါက်စီကိုပြေးပြီးတော့မှတော့ဖွင့်ပြီးတော့မှအပြုံရအောင်ထွက်တာပေါ့အဲ့လိုထွက်တဲ့အချိန်မှာအနီးနားမှာရှိတဲ့သူတွေကလည်းအခန်းထဲမှာထွက်လာပေါ့ဟဲ့ဘာဖြစ်တာလဲဆိုအာနဲ့ကောင်မလေးကငိုယိုပြီးတော့တမိရောက်ခမကတမိကိုမဒိန်ချစ်ဖို့လှုပ်ပါပေါ့အာနဲ့ပတ်ဝန်းကျင်ကလူတွေကလည်းမေးတာပေါ့နင်းယောက်ျားဘယ်မှာလဲဘယ်သွားလဲဆိုတော့ယောက်ျားဖြစ်တဲ့သူကအလုတ်သွားနေအဲ့လိုဖြစ်တဲ့ချိန်ကျတော့အမေပတ်ဝန်းကျင်လူတွေကလည်းပေါ့ဘလို့ဖြစ်ရှင်လဲဘလို့လှုပ်ရှင်လဲပေါ့အဲ့လိုပြောပြီးတော့မှခါလဲလူမိုက်ခေါ်မလားဆိုပြီးတော့မေးတယ်သူတို့အဲ့ထိုင်းမှာကသူတို့ထိုင်းကရွှန်ပူရီဘောကွေးမှာနေတာလေအဲ့ဘောကွေးမှာနေတဲ့သူတွေကမြန်မာတွေအများကြီးမနေကြတာအဲ့မှာမြန်မာအယောက်သိန်းနဲ့ရှိရအဲ့ဒီမှာတခုပေါ့နော်ဖြစ်လို့ရှိရင်သူတို့မှာလူမိုက်ဆိုတာအဖွဲ့ရှိရကွာအဲ့လိုပတ်စံပေးစရာမလိုဘူးဆိုလားမသိပါဘူးအဲ့ဒီလူမိုက်အဖွဲ့ကအဲ့လိုပြဿနာတွေလိုက်ပြီးအခမဲ့ကုညီပေးတယ်ဆိုလားမသိဘူးအဲ့လူမိုက်အဖွဲ့နာမည်ကဘယ်သူကကဒုံးဆိုလားမသိခေါ်တယ်အဲ့လူချီကိုဖုံးဆက်ပြီးအကူညီတောင်းပေးမယ်ပေါ့အဲ့လူတွေလာပြီးဖြည့်ရှင်းပေးလိမ့်မယ်ပေါ့နေခေါ်ချင်လားဆိုပြီးကောင်မလေးကိုမေးတယ်ကွာအဲ့ချိန်မှာကောင်မလေးကလည်းထူပူနေတော့ဘာမှမသိတော့ခေါ်မယ်ဆိုပြီးပြောလိုက်မိတယ်ပေါ့နော်ကဲဗီဒီယိုလေးရှင်းပါဆိုလို့အဆက်ကလေးထပ်ပြောပြမယ်နော်